ောင်ဟာမြန်မာစာတောက်ကုန်ကုမ္ပဏီတစ်ခုရဲ့ Classroom Development Head တယောက်ဖြစ်ပြီးအင်းကြီးချင်းနိုင်ငံများအကြီးအောင်မြင်ကြကြနိုင်ပြီလို့ဖြစ်ပါတယ်။အောင်မြင်မှုအတွက်ဖြစ်တတ်နေရတဲ့အခက်အခဲတွေကိုလေ့ကျင့်တဲ့အခါအခက်အခဲဆိုတာတော့ရှိနေမှာပဲ။အဓိကအောင်မြင်စွာကျော်လွှားနိုင်ဖို့ပါ။ဘဝမှာအမှတ်မထင်စီးကျိုးရောဂါရခဲ့တယ်။ဒါကိုရင်ဆိုင်မှုအတွက်ကျွန်တော်တင့်တင့်နဲ့အစားအစာတွေစားတယ်၊လေ့ကျင့်ခန်းတွေလုပ်တယ်၊မိသားစုရဲ့နှွေးထွေးမှုကလည်းစိတ်ခွန်အားတစ်ခုပါပဲ။တဘာဝချုံမင်းနဲ့အရာတာကိုပေးစွမ်းတဲ့ Naturally Better ဟာလည်းကျွန်တော်ကိုပိုကောင်းတဲ့နေ့တွေစီပြန်လည်ဖို့အတွက်ပံ့ပိုးပေးခဲ့ပါတယ်။ Healthy Choice ဘယ်လိုရှောင်မီးစားမလဲဆိုတော့ကျွန်တော်ပြောပါမယ်။အချိုတက်ပါတဲ့အရည်တွေအချိုတက်ပါသောအရည်များ Pepsi, Coca-Cola, Sprite, Sponsor အခုမျိုးစုံတွေလာနေတယ်။အဲ့ကြမ်းမှာအခု Marketing ကဘာကြီးလုပ်လဲဆိုတော့ချွေးတွေထွက်နေလား 100 Plus ဆိုတော့ပါစီးကျူးရှိနေတယ်တောက်လို့ရတယ်လို့ပြောတယ်မဟုတ်ဘူး။အဲနောက်ရှိသေးတယ် Pocari Sweat ဂျပန်နဲ့တွန်းလား Pocari Sweat ဒီမှာရှိတယ်မလား Pocari Sweat Evelyn အဲနောက်တစ်ခုရှိသေးတယ် Blue ကဘယ်လိုစားလိုက်လဲမသိဘူး Royal D ဒါစားရည်နွေရာသီမှာချွေးတွေထွက်တယ်အဲ့ဒါပြန်သေးဖို့ဒါစားရည်စီးကျူးမရှိရင်တော့တောက်လို့ရပါတယ်ဒါမဲ့အဲ့ဒါစားရည်တောက်ခြင်းကဆိုတော့ပြောတဲ့ချွေးထွက်တာနဲ့ဘာမှမဆိုင်ဘူးဘာမှမစားဘူးအဲ့ဒါကိုကျွန်တော်တို့ပြောချင်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဘာလဲဆိုတော့အဲ့အချိုရည်များလုံးဝတောက်လို့မရပါဘူးအချိုရည်များလုံးဝတတ်နိုင်မြမတောက်တင်ဘူးပေါ့ကလေးတငယ်တွေမှာတောက်တဲ့ချိန်မှာသွားတွေပျက်စီးတယ်ကိုယ်လည်းဝရတယ်နောက်ပြီးတော့စီးကျူးသွေးကျူးရောဂါလည်းဖြစ်တယ်တော့တတ်နိုင်မြအဲ့အချိုရည်တွေမတောက်ဖို့ကျွန်တော်လူပါတယ်တဲ့နောက်ပြီးတဲ့အခါကျတော့ချိုတဲ့အရည်တွေဆိုတဲ့နေရာမှာ coffee mix တွေtea mix တွေ ready made ရောထားသော coffee တွေ coffee mix တွေ tea mix တွေ coffee mixer က coffee မုံကတချို့ကျွန်တော်တို့ miko mix ဆိုတဲ့နှုတ်မုံအစီထုတ်ထားတဲ့နှုတ်မုံကတချို့တခြားတချို့ရောထားတာ premier coffee mix goros coffee mix sunday coffee mix စီးကျူးသမားတောက်လို့ရတယ်ဆိုပြီးကနို coffee mix lindsay coffee mix ဘာမှ diet coffee mix ဘာမှတောက်လို့မရပါဘူးဘာကြောင့်လဲဆိုတော့အဲ့ဒီထက်မှပါတဲ့တခြားလည်းသွေးကြွတက်တယ်coffee mix ဆိုတဲ့နှုတ်မုံကြောင့်လဲသွေးတွင်းအဆီဓာတ်တွေများပြီးတော့သွေးကြွတက်ကိုဖြစ်စေတယ်။အဲအကြောင်းမလို့ coffee mix များတောက်ဖို့မရပါဘူး။မဟုတ်ဘူးဆရာကျွန်တော်မှကျွန်တော်အိမ်မှာဖြော်တောက်တယ်ဆရာ။တကြားနှုတ်စီနဲ့ဖြော်ပြီးတောက်လို့မရပါဘူး။ coffee ကိုရေနွေးနဲ့ပဲ black coffee တောက်မယ်။ okay တောက်လို့ရတယ် black coffee တောက်လို့ရတယ်။အဲ့မှာတကြားထည့်မယ်တကြားထည့်မယ်ဆိုရင်တော့စီးကျူးမရှိရင်တော့တကြားထည့်တောက်လို့ရတာပေါ့။ဒါပေမဲ့ anti aging တာပါလဲဆိုတော့ဒီကုမ္ပဏီကခေါ်လာလို့ကြော်ညာတာမဟုတ်ဘူးအချိန်မှချတဲ့ better ဆိုတဲ့စကားစီးကျိုမရှိသေးတဲ့လူတောက်ရင်လည်းစီးကျိုလည်းကာကွယ်တယ်စီးကျိုရှိပြီးသားလူတောက်ရင်လည်းစီးကျိုမဖြစ်အောင်သူကစီးကျိုမတက်အောင်ကာကွယ်ပေးတယ် HTBR ဆိုတဲ့အရွက်ကထုတ်ထားတဲ့ better စကားစီးကျိုသွေးယိုယောဂကိုကာကွယ်ပေးတယ်ကာကွယ်ပေးတယ်အဲ့တော့ဒီလိုကျန်းမာရေးနဲ့ညွှန်ကြားတဲ့စကားမျိုးပဲပြောင်းလဲပြီးကျွန်တော်တောက်ဖို့လိုပါလိမ့်မယ်အစိုးဆုံးကဘာလဲဆိုတော့အစီထုတ်ထားတယ်ဆိုတဲ့နှုတ်မုံများ miko mix ဆိုသောနှုတ်မုံများအဲ့နုံမုံများဒီသွေးတွင်းချိုတက်ကိုလည်းများတယ်သွေးတွင်းအဆီတက်ကိုလည်းများတဲ့အတွက်လုံးဝမတောက်သင့်ပါဘူးကျွန်တော်တို့စိုင်းနေမှာသွားရင်ကော်ဖီစိုင်းသွားရင်အကုန်လုံးကဘာကြီးဖြော်လဲကော်ဖီမစ်ဆေးကြီးပဲဖြော်နေတာအဲ့ဒါကြီးကျွန်တော်ပုံမှန်တပြည်မှာဒုက္ခရောက်နေတယ်ဘယ်မှာဒုက္ခရောက်နေလဲအဲနောက်တစ်ခုရှိသေးတယ်ဂလူဆာနာဒိုင်ယာဘီတစ်ဇောဂလူဆာနာလို့ခေါ်တဲ့စီးကျူးသမားအတွက်နုံမုံဒိုင်ယာဘီတစ်ဇောလို့ပြောတဲ့နုံမုံစီးကျူးရှိတဲ့လူလည်းမတောက်သင့်ဘူးစီးကျူးမရှိတဲ့လူလည်းတက်နေများနှလုံးရောဂါမဖြစ်အောင်မတောက်သင့်ဘူးကျွန်တော်နေရာတော့မတောက်တင်ဘူးအပြပြောတယ်နော်အဲ့တော့အဲ့ဒီအချိုရည်တွေတောက်လို့မရပါဘူးနွားနှုတ်စစ်စစ်နွားနှုတ်စီးရင်တောက်လို့ရတယ်နွားနှုတ်ရောထားတဲ့နွားနှုတ်ဆိုရင်တော့တောက်လို့မရဘူးချိုတဲ့အရည်တွေလို့ပြောလိုက်တဲ့ဆိုရင်အနည်းဆုံး6ခု Evelyn နေ Coffee Mix တွေ Tea Mix တွေ Miko Mix ဆိုတဲ့နှုတ်မုံနဲ့တကြားနှုတ်စီတွေနောက်ပြီးတော့ Glucana Diabetes Zone ဆိုတဲ့နှုတ်မုံတွေနောက်ပြီးတဲ့အခါကျတော့ဆိုတော့ပြောတယ်ကျွန်တော်တို့ကျွန်တော်တို့အာရနှုတ်မုံတွေနောက်ဆုံးတစ်ခုကကျွန်တော်နွားနှုတ်နွားနှုတ်ဗမာပြည်ထုတ်တဲ့နွားနှုတ်ပလင်းတွေအကုန်ရောထားတာယူတောက်လို့မရနွားနှုတ်စစ်စစ်ဆိုရင်တောက်လို့ရတယ် okay အဲ့ဒါကခြိုတဲ့အရည်တွေခြိုတဲ့မုံတွေတကြားထညက်အုံဒီကျန်တကာပါသောဗမာမုံများနော်ရွှေကြီးစနေမကင်းထုံးမုံဘိန်းမုံလမ်းမုံမုံလက်ဆောင်မုံလက်မလုံးကြီးနမလုံးကြီးပေါ့နော်ကြောက်တာကူကြောက်ကြောအဲ့ဒါကြီးကစီးကျူသမားရှိတဲ့လူတွေမစားသင့်ဘူးစီးကျူမရှိတဲ့လူတွေလည်းတတ်နိုင်မြရှော့ပြီးစားသင့်တယ်နော်စီးကျူရှိရင်တော့လုံးဝမစားသင့်ဘူးပေါင်မုတ်ပေါင်မုတ်ပေါင်မုတ် good morning ပေါင်မုတ်ပူစီပေါင်မုတ်ဂျုံသားကဖြူနေရင်ကျွန်တော်စားဖို့မသင့်ပါဘူး
Ara pamu lila de pamu leya piu ni le suye sabu mete mabu no narukua pamu da new ni le pamu new brown bread suye no chano sabu yabare. Kemo di chure nure salu miyabahu. Ara biske bisega chure di pai de miyabahu. Ara mouni salu miyara chodo pama mounya kemo pamu biske erari salu miyabahu. Now shawame chure pare harigaro. Siju the mamia to Didimia fruits, Didimia. Siju the mamia, the Siju dam, Mian ire kalama, long at the disabu mutemu. No, do you raga piangaula be so you know? Sure, Vidosame. Sure, Vidosame. But I'll show Visam Nesero. Let these open mana. Let these open mana, the Ladillo in the loan you of Yoramu. Let the open mana she that began. The Ladillo open mana she that began, Zero. General, the Lord began. So, I don't know what you look at. Began your liver. Hello, you, ma. Did you tell me, Tame? So, yeah. Payadi Zule, lead on love, Yame. General, Nabiodi Zule, lead on love, Yame. General Nagamaldi Zule, lead on love, Yame. A check, the character Lono, the channel, Elo, Nalon Dolo, Eddie, Longa, Satolum, Yabo. Hello, Chuda Pado, Samias, or Dima, Tungu, Chure, Yemia, Chure, Mumia, Chure, Timia. โชดีพิเศษไม่โชดีพิเศษอโชดับไปชောင်มุลุบาเลยเออจนเราซีโจตะโกไดเอทลงนี่เด้สุดแล้วหลุดนี่ดิสรุปจนเราပြောตรุမျိုးซ่าได้ประมาณนี้จนเราပြောตรุမျိုးมาซ่าได้หลุดมาชื่อเหรอล่ะเลมอนตะโบมั้ยจนเราပြောได้อาซ่าซ่าดิลงว่าไม่ซ่าไปชောင်ได้หลุก็ชื่อเหรอไม่ขึ้นไหนซ่าตะคู่หมดตะคู่ตะเกยยี้เอ้เดตั้วหลุดเดตะกั่วเด้บากว่าตอกไล่บากอฟี่ตะกั่วชาได้ไล่เด No, มิงลาตองตั้วเดไอศกรีมมาตะคัดตะลีมาซ่าดาบ่ตะกั่วซ่าได้ไล่เดเกมโมลิตะชะซ่าไล่เดจอกจ้อลิอลูมาตะรงซ่าไล่เดบลูมาไม่ขึ้นไหนอะแล้วกุกกูก็เลยช่อไม่ตั่วบาเนญาเลยไม่เปียวบาเนญาเลยไม่ญาบาเนไม่ย่าดาไม่ย่าดาเวเนาะไม่ย่าดาไม่ย่าดาอูละขันพี่รออซ่าช่องหมดดูเวเอาล่ะส่วนเนาะบาดิช่องเมบลาวซ่าเมโหติพี่ชินเนาะซ่าต้งไหนเนี่ยอซ่าซ่า สาตรงในสาสาแล้วทมิ้นบะมาลีมิ้วทมิ้นมาไม่ซ่าบาตั้วซ่ามาเลยซ้าลุยะเดปะมาณเอาช่อเวซี้โจบัสมาดีซั่นไม่ชื่ออูไม่ชื่ออูซี้โจซั่นลุปะสันทุฤไปเวชื่อแต่ซั่นแม้มีซ้าสุซ้าแต่ซั่นแม้ซ้าอยู่เมซ้าเดปะมาณเอาช่อซ้าอยู่เมซั่นทมิ้นซ้าเดทมิ้นเนี่ยดูๆหิ้นซ้าเดจะตาเบดาวะตาเมตางาไจ้เตอะตากုံซ้าลุยะเดนาวหินดีนยั่วไจ้เตหินดีนยั่วไม่มีซ้าลุยะเดเป้မျိုးမျိုးญาญาซ้าไปยามเป้ดิไม่มีซ้า
ကိုတစ်လုံးစားလို့ရတယ်အာလူးကျွန်တော်တို့စားလို့ရတယ်ဒါတွေစားလို့ရတဲ့အစားအစာတွေနော်ဗမာလူမျိုးစားနေတဲ့အစားအစာတွေအကုန်စားလို့ရတယ်ထမင်းနောင်မှစားသေးတာပဲမုံရင်းကခောက်ဆွဲကြာစံအတူတူပဲအကုန်စားလို့ရတယ်အကုန်စားလို့ရတယ်အကုန်စားလို့ရတယ်ပမာဏဥသာကျွန်တော်ရှော့စားဖို့ပြောခြင်းဖြစ်တယ်အဲ့ဒါဆိုရင်မစားမယ့်အစားအစာလည်းတည်ပြီးစားမယ့်အစားအစာလည်းတည်ပြီးဟုတ်တယ်နော်CFM, caring for well-being.